ကုမ္ပဏီတွေမှာထိရောက်တဲ့ဝန်ထမ်းရေးရာစီမံခန့်ခွဲခြင်းသာမရှိခင်ရင်ဝန်ထမ်းတွေရဲ့လုံဆောင်မှုစွမ်းရည်စီစစ်တာတွေဝန်ထမ်းကောင်းတွေမထွက်အောင်ထိန်းသိမ်းရမယ့်လုံဆောင်မှုမျိုးတွေဒါတွေအပြင်ဝန်ထမ်းတွေရဲ့တိုးတက်မှုနဲ့ရာထူးအခွင့်အရေးစတဲ့ကဏ္ဍတွေရှိလာမှာမဟုတ်ပါဘူးလုပ်ငန်းရှင်အနေနဲ့ကုမ္ပဏီရဲ့သတ်မှတ်ထားတဲ့စီးပွားရေးဦးတည်ချက်ကိုရောက်ရှိလာဖို့အတွက်ရုန်းကန်ကြရပါတယ်ထိရောက်တဲ့ဝန်ထမ်းရေးရာစီမံခန့်ခွဲခြင်းကမရှိမဖြစ်လိုအပ်လာပါပြီPanellist Business Services ရဲ့ SHR အစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ကျမကတော့ Panellist Business Services ကမေပါ။ကျမတို့ကုမ္ပဏီဟာအသေးစားအလတ်စားနဲ့လုပ်ငန်းစုကုမ္ပဏီတွေကိုဝန်ထမ်းရေးရလုပ်ငန်းရှင်တွေနဲ့စီမံခန့်ခွဲပုံအစီအစဉ်ကိုလက်တွေ့ကြကြနည်းလမ်းတွေနဲ့ဖြေရှင်းပေးလျက်ရှိပြီးတော့ဝန်ထမ်းရေးရကိုင်တွယ်ဖြေရှင်းပုံတွေကိုလည်းညွှန်ကြားပြသပေးနေပါရစေ။ဒါအပြင်စီမံအုပ်ချုပ်သူတွေနဲ့ဝန်ထမ်းတွေအတွက်စွမ်းရည်ဖွံ့ဖြိုးတိုးတက်မှုဆိုင်ရာသင်တန်းတွေကိုလည်းပို့ချပေးလျက်ရှိပါရစေ။ဒီနေ့အတွက်မျှဝေရမယ့်အကြောင်းအရာတွေကိုမပြောခင်မှာအတင်းကောင်းလေးတစ်ခုကိုမျှဝေပေးစမှာတယ်။ကျမတို့ရဲ့ HR Blueprint Program ကိုပါဝင်ဖို့စိတ်ဝင်စားသူမိတ်ဆွေတွေအတွက် Registration ကို March က31ရက်နေ့အထိတရက်ထပ်တိုးပြီးတော့လက်ခံပေးနေပါတယ်။ဘာကြောင့် HR ဟာအရေးကြီးပြီးတော့လိုအပ်လာရတယ်လဲဆိုတာကိုအသေးစားနဲ့အလတ်စားကုမ္ပဏီတွေအတွက်စစ်တမ်းပြုစုထားတဲ့စာရင်းတွေကိုဒီဗီဒီယိုထဲမှာလေ့လာနိုင်မှုမျှဝေပေးသွားမှာပဲဖြစ်ပါတယ်။ဒီနေ့မျှဝေမဲ့ဗီဒီယိုလေးဟာကြည့်ရှုနားဆင်သူတွေအတွက်အကျိုးရှိမှာဖြစ်စေတဲ့အတွက်ကြောင့်မလို့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။နံပါတ်၁အလုတ်လာလျှောက်တဲ့သူတွေကိုအလုတ်စလျှောက်တဲ့အချိန်ကစပြီးတော့အလုတ်စစင်းတဲ့အချိန်အထိကိုတေချာခရယူဆိုင်ပြီးတော့အလုတ်လျှောက်တဲ့သူတွေအတွက်အတွေ့အကြုံကောင်းတစ်ခုကိုဖန်တီးပေးနိုင်တဲ့ကုမ္ပဏီဟာဝန်ထမ်းကောင်းရရှိဖို့အတွက်80ရာခိုင်နှုန်းအထိတေချာပါတယ်။နံပါတ်၂ဝင်နေ80ရာခိုင်နှုန်းလောက်ကလစာတိုးတာထက်ခံစားမှုအသစ်တွေဒါမှမဟုတ်ထပ်ဆောင်းခံစားခွင့်တွေကိုပို့ပြီးတော့ရကျင်ကြပါတယ်။နံပါတ်3 85ရာခိုင်နှုန်းဝန်ထမ်းတွေကသူတို့ရဲ့အလုပ်ခွင့်ပြဿနာတွေနဲ့စိုးရိမ်မှုတွေကိုဂရုတစိုက်နားထောင်ပေးပြီးတော့ဖြေရှင်းပေးတဲ့အလေးအကျင့်မျိုးရှိတဲ့ကုမ္ပဏီတွေမှာပုံမှန်ကြာရှည်စွာအလုပ်လုပ်လို့ရှိကြပါတယ်။နံပါတ်၄ဝန်ထမ်းချင်းချင်းထိတွေ့ဆက်ဆံမှုနည်းတဲ့ဝန်ထမ်းကအဖွဲ့အားလုံးနဲ့ထိတွေ့ဆက်ဆံမှုများတဲ့ဝန်ထမ်းထက်အလုပ်သိရှာဖို့ဖြစ်နိုင်ခြေနှစ်ဆရှိပါတယ်။နံပါတ်၅အသက်30ရာနေပြီးတော့45ကြာဝန်ထမ်းတွေရဲ့87ရာခိုင်နှုန်းလောက်ကအထက်လူကြီးရဲ့အုပ်ချုပ်မှုစွမ်းရည်ကိုနှစ်နှစ်သက်သက်အတွက်ကြောင့်မလို့ကုမ္ပဏီကိုစွန့်ခွာလေးရှိကြပါတယ်။ဒီစစ်တမ်းတွေအပြင်ဝန်ထမ်းရေးရာစစ်တမ်းစာရင်းပေါင်းများစွာကအသေးစားအလတ်စားကုမ္ပဏီမှစလို့လုပ်ငန်းစုကုမ္ပဏီကြီးတွေအထိ HR မဖြစ်မနေလိုအပ်ပြီးတော့ဒါအင်မတန်အရေးကြီးရယ်ဆိုတာကိုသက်သေပြနေပါတယ်။ဒါဆိုရင်တော့လူချင်းမိအနေနဲ့ငါမှလုပ်ရတာတွေလုပ်ရမှာတွေကအများကြီးပါလား။ဒါတွေအားလုံးလုပ်ဖို့ငါမှအချိန်မှမရှိတာဆိုတဲ့အတွေ့အကြုံတွေးနေပြီလို့ထင်ပါတယ်။ဒါဆိုရင်တော့မပူပါနဲ့လူချင်းမိရဲ့အချိန်အနည်းငယ်ပေးရုံနဲ့အရေးကြီးတဲ့ HR ကဏ္ဍတွေကိုတဆင့်ပြီးတဆင့်ဖြည်းဖြည်းချင်းတွဲကူစွာလက်တွေ့လှုပ်ဆောင်နိုင်မှုအတွက် HR Blueprint Program ကိုမီးစနစ်ကျန်းသာစွာပြင်ဆင်ပေးထားပါတယ်။HR Blueprint Program မှာပါဝင်တဲ့ဝန်ဆောင်မှုတွေကတော့မူဝါဒများအလေးအကျင့်များနဲ့လုပ်ငန်းစဉ်များပါဝင်တဲ့ဝန်ထမ်းလက်ဆွဲစာအုပ်ရေးဆွဲအကောင့်ထည့်ဖို့ခြင်း HR လုပ်ငန်းစဉ်များရေးဆွဲအကောင့်ထည့်ဖို့ခြင်း HR ရဲ့ function အားလုံးအတွက်အသုံးပြုရန်လိုအပ်တဲ့ form နဲ့စာပုံစံအမျိုးမျိုးကိုပြင်ဆင်ပေးခြင်းအပတ်စဉ် HR Consultant များနဲ့ဒါဆွေးနွေးတိုင်ပင်ခြင်းဒီလိုဝန်ဆောင်မှုတွေအားလုံးကို3လဆက်တိုက်ကုန်ကျစရိတ်အနည်းဆုံးနဲ့ရရှိမှာပဲဖြစ်ပါတယ်ဒီဝန်ဆောင်မှုကဘယ်သူတွေအတွက်အများဆုံးကိုက်နေလဲဆိုရင်တော့ HR ရဲ့လုံဆောင်နိုင်စွမ်းကိုတိုးမြင့်ပြီးတော့လက်တွေ့ကြတဲ့မဟာဗျူဟာနဲ့နီလန်းကောင်းတွေကိုရှာဖွေနေတဲ့ကုမ္ပဏီတွေအနည်းဆုံးကုန်ကျစရိတ်နဲ့ထိရောက်ပြီးတော့ရလက်ကောင်းတဲ့ HR စနစ်ကိုတည်ဆောက်လိုတဲ့ကုမ္ပဏီတွေအတွေ့အကြုံရှိတဲ့ HR manager ကိုငှားရမ်းဖို့အဆင်သင့်မဖြစ်သေးတဲ့ကုမ္ပဏီတွေကုမ္ပဏီရဲ့လိုအပ်ချက်နဲ့ကိုက်ညီတဲ့အကောင်းဆုံး HR လုံထုံးလုံနည်းတွေအတွက်တဆင်ချင်းလမ်းညွှန်ချက်တွေလိုအပ်နေတဲ့ကုမ္ပဏီတွေနဲ့ HR ရဲ့လုပ်ငန်းတာဝန်တွေကိုကုမ္ပဏီရဲ့ပိုင်ရှိအမမဟော HR နယ်ပယ်ကမဟုတ်တဲ့ဝန်ထမ်းက HR ကိုစီမံခန့်ခွဲနေပြီးတော့ HR လုပ်ငန်းတွေကိုမှန်ကန်တဲ့လုပ်ထုံးလုပ်နည်းတွေနဲ့ကိုင်တယ်လုံဆောင်မှုအကြံဉာဏ်တွေလမ်းညွှန်ချက်တွေလိုအပ်နေတဲ့ကုမ္ပဏီတွေအတွက်အကန့်အသတ်ဆုံးဖြစ်အောင်ပြုလုပ်ပေးထားတာပဲဖြစ်ပါတယ်။ HR Blueprint Program ကို April 1ရက်နေ့ကစတင်မှာဖြစ်ပြီးတော့ March 31ရက်နေ့အထိစာရင်းပေးသွင်းနိုင်ပါတယ်။ Program မှာဝန်ဆောင်မှုပုံစံက2မျိုးရှိပါတယ်။ Rose Package နဲ့ Go Package ပဲဖြစ်ပါတယ်။Rose Package ရဲ့ client များရရှိမဲ့ဝန်ဆောင်မှုတွေကတော့အပတ်စဉ်ပြသပေးမဲ့ HR ရဲ့အခန်းကဏ္ဍအသေးသေးလိုက်လုပ်ငန်းစဉ်ဆောင်ရွက်ပုံအစဉ်အဆက်များ HR form နဲ့စာပုံစံအမျိုးမျိုးပြင်ဆင်ပုံထုတ်ပုံထိန်းသိမ်းပုံ HR policy များနဲ့အတူ Rose Package client များကို Outsourcing Zone ကနေတစ်စီးတစ်ပတ်ကိုတစ်ချိန် question and answer session ကိုပြုလုပ်ပေးသွားမှာပဲဖြစ်ပါတယ်
ကို package ရဲ့ client များရရှိမဲ့ဝန်ဆောင်မှုတွေကတော့အပတ်စဉ်ပြသပေးမဲ့ HR ရဲ့အခမ်းကဏ္ဍအသီးသီးလိုက်လုပ်ငန်းစဉ်စောင့်ရွက်ပုံအစဉ်အဆက်တွေပြီးတော့ HR form နဲ့စာပုံစံအမျိုးမျိုးပြင်ဆင်ပုံထုတ်ပုံထိန်းသိမ်းပုံ HR policy များနဲ့အတူဒါ go package client တဦးချင်းစီတိုင်းအတွက်ကို private question and answer session ကို zoom ကနေတစ်ဆင့်တပတ်ကိုတစ်ချိန်ပြုလုပ်ပေးသွားမှာဖြစ်ပြီးတော့ company အတွင်း HR ပြောင်းလဲဖို့ပြင်ဆင်နေတဲ့အခြေအနေတွေကိုအသေးစိတ်ဆွေးနွေးနိုင်မှာပဲဖြစ်ပါတယ်မိမိလုပ်ငန်းရဲ့ HR ကဏ္ဍတိုးတက်ပြောင်းလဲလာဖို့အတွက်ငွေကုန်ကြေးကျနေပြီးတော့ထိရောက်တဲ့အစီအစဉ်လေးဖြစ်ပါတယ်။ Program Fee ကိုယူမယ် Package ရဲ့သတ်မှတ်ထားတဲ့ Fee Slide လစဉ်သတ်မှတ်ရက်အတွင်းပေးသွင်းနိုင်ပါတယ်။ Program Fee 3လစာကြိုတင်ပေးသွင်းတဲ့ Client တွေအတွက် 10% Discount ကိုစီစဉ်ထားပါတယ်။အသေးစိတ်နဲ့စာရင်းပေးသွင်းမှုအတွက်ကျမတို့ Facebook Page ရဲ့ Messenger သို့မဟုတ်09909932333ကိုအမြန်ဆုံးဆက်သွယ်မိနိုင်ပါတယ်။ဒီဗီဒီယိုလေးဟာအကြည့်ရှုနားဆင်သူအားလုံးအတွက်အကျိုးပြုမယ်လို့မျှော်လင့်ရင်းနဲ့ like and share လေးတွေလုပ်ပေးဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျမတို့ရဲ့ Facebook, YouTube နဲ့ LinkedIn page တွေကိုစောင့်ကြည့်ပေးပြီးတော့ match လ26ရက်နေ့မှာပြုလုပ်မယ့် Overcoming HR Challenge in Uncertain Times ဆိုတဲ့အခမဲ့ webinar ကိုတက်ရောက်ဖို့ကိုလည်းဖိတ်ခေါ်ချင်ပါတယ်။ဆရာရဲ့နေ့ရက်လေးကိုပိုင်ဆိုင်နေကြပါစေရှင်။